တီးလင်္ကာနိုင်ငံမှာရုံပရက်အဖြစ်တပတ်3ရက်သတ်မှတ်လိုက်တယ်လို့သိရပါတယ်။ဘန်နာကြီးအကျက်အတဲနဲ့တူလောင်စာစီကလည်းပြက်လက်လာတာကြောင့်ဆိုးရဝန်ထမ်းတွေတပတ်4ရက်ပဲလုံးလုံးဖို့တီးလင်္ကာအစိုးရဖွဲ့ကအင်္ဂါနေ့မှကြေညာပါတယ်။တီးလင်္ကာနိုင်ငံမှာအစိုးရဝန်ထမ်းတသန်းလောက်ရှိပြီးနိုင်ငံခြားငွေပြက်လက်လာတာကြောင့်လောင်စာစီအစားအသောက်နဲ့စေဝါဆိုင်ရာတင်သွင်းကုန်တွေအတွက်ငွေချေဖို့အခက်အခဲကြုံနေရတာပါ။တက်စီတန်းနေမှာလူတွေကတန်းစီနေကြရပြီးလျှက်စစ်ပြတ်တောက်တာလာချီရှိခဲ့ပါပြီ။တောက်ကြနေတိုင်းကိုနောက်3လအထိရုံးပရက်ဖြစ်တက်မှတ်ဖို့အဆိုပြုချက်တနင်္လာနေ့နှောင်းပိုင်းကအစိုးရအဖွဲ့ကအတည်ပြုပေးခဲ့ပါတယ်။မျောလင့်ထားတဲ့အတိုင်းစားရိတ်ခါပြက်လက်တာကိုတနည်းရရမှဖြေရှင်းနိုင်ဖို့ဒါမှမဟုတ်ကိုယ်အိမ်ဝင်ထဲမှာစိုက်ပျိုးနိုင်ကြဖို့အစိုးရဝန်ထမ်းတွေကိုအလုပ်လုပ်ရတဲ့ရက်ပိတ်ပေးတာသင့်လျော်တယ်လို့ပြည်ချိုင်းဝန်ကြီးဌာနထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တီးလင်္ကာနိုင်ငံရဲ့ငွေကြေးစည်းနှုန်းလည်းကျလာပြီးကုန်စည်နှုန်းတွေက59ရာခိုင်နှုန်းအထိမြင့်တက်သွားပါတယ်။အစိုးရကနိုင်ငံတကာငွေကြေးရမုံငွေဖွဲ့ IMF ကိုညီရင်နဲ့စကားပြောဖို့ရှိပြီး IMF ကိုစလဲဖွဲ့ဟာဇွန်20ရက်နေ့မှာရောက်လာဖို့မျှော်လင့်ထားပါတယ်။အမေရိကန်နိုင်ငံဂျိုင်းဝန်ကြီးကတီးလင်္ကာဝန်ကြီးချုပ်နဲ့လည်းဖုံးပြောထားပါတယ်။ IMF နိုင်ငံတကာအတိုင်းဝမ်းနဲ့တူရင်းနှီးနှီးပေါင်းစပ်ညှိနှိုင်းပြီးတီးလင်္ကာနိုင်ငံနဲ့အလုပ်လုပ်ဖို့အစဉ်သင့်ရှိပါတယ်လို့ Twitter မှာအမေရိကန်နိုင်ငံဂျိုင်းဝန်ကြီးအန်တိုနီဘလင်ကန်ကရေးထားပါတယ်။မရှိမဖြစ်ပစ္စည်းတွေတင်သွင်းဖို့ဒီနှစ်ကုန်အထိဒေါ်လာ5ဘီလီယံလိုအပ်တယ်လို့တီးလင်္ကာဝန်ကြီးချုပ်ကဒီလာတွင်းမှာပြောခဲ့ပါတယ်။